မင်္ဂလာပါရှင် DPP ရုံးမြေတန်ကြားရဲ့နောက်ဆုံးရသတင်းလေးကိုစုစည်းတင်ဆက်ပေးပါတော့မယ်ရှင်အာဆီယံဥက္ကဋ္ဌရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကမ္ဘောဒီးယားဒုနိုင်ငံခြားရေးဝန်ကြီးပရက်ဆိုခွန်ဦးဆောင်တဲ့အဖွဲ့ဟာဇူလိုင်29ရက်ဒီကနေ့မြန်မာနိုင်ငံကိုခီးစတင်ထွက်ခွာသွားပါတယ်ပရက်ဆိုခွန်ဦးဆောင်တဲ့အာဆီယံတပ်တမန်များအဖွဲ့ဟာမြန်မာနိုင်ငံမှာကာလရှည်ကြာဖြစ်ပေါ်နေတဲ့ပြပခရရေပေါ်ငိမ့်ချက်စွာအပြေရှာနိုင်ရေးအတွက်ဇွန်လ29ရက်နေ့ကနေဇူလိုင်3ရက်နေ့အထိ9ရက်ကြာလာရောက်ကြဖြစ်ပြီးတဟသူ့ရဲ့ဒုတိယအကြိမ်မြောက်မြမပြည်ခီးစင်လဲဖြစ်ပါတယ်။28ရက်နေ့မှာထုတ်ပြန်ခဲ့တဲ့ကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရအထူးကိုယ်စားလှယ်စာခွန်းနဲ့အတူလာအိုနိုင်ငံရဲ့အာဆီယံဆိုင်ရာအမြဲတမ်းကိုယ်စားလှယ်ဖြစ်သူအာဆီယံလူမှုရေးနဲ့ငြိမ်းချမ်းမှုအဖွဲ့အစည်းရဲ့ဒုတိယအချုပ်ရေးတွင်ရင်မှုအာဆီယံတွေ့ရမှုချုပ်ရုံမှဝန်ထမ်းတွေနဲ့ကမ္ဘောဒီးယားအစိုးရအစိုးရအရာရှိတွေလိုက်ပါလာတယ်လို့သိရပါတယ်။မြန်မာနိုင်ငံဆိုင်ရာအာဆီယံထုကိုယ်စားလှယ်ရဲ့ဒုတိယအကြိမ်မြောက်ဒီခီးစဉ်ဟာချက်၅ချက်ပါအာဆီယံသဘောတူညီချက်နဲ့ပတ်သက်ပြီးမြန်မာနိုင်ငံမှာပြောင်းလဲတိုးတက်မှုတွေဖော်ဆောင်ဖို့ဖြစ်တယ်လို့2022ခုနှစ်မေလ6ရက်နေ့မှာဖနွန်ပင်မှာကျင်းပခဲ့တဲ့မြန်မာနိုင်ငံကိုအာဆီယံရဲ့လူသားချင်းစာနာမှုအကူအညီပေးရေးအစည်းအဝေးရဲ့ရလလေဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြီးခဲ့တဲ့မလထဲမှာပထမအကြိမ်ဖြစ်တာရောက်ခက်စင်ကဘဘဆုရှင်ဒေါက်ဆန်စုကြည်နဲ့နောက်ခေါက်တွေမှာတွေ့ခွင့်ပေးမဲ့အလားအလာရှိတဲ့သဘောမျိုးအာနာသိစစ်ကောင်းဆောင်မင်းအောင်နိုင်ကပြောခဲ့ပေမဲ့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေအရစကွန်းဟာဒေါက်ဆန်စုကြည်နဲ့တွေ့ခွင့်ရဖို့တော့မတေချာဘူးလို့ဆိုပါတယ်။ပရက်စာခွန်းရဲ့အခုတကြိမ်မြန်မာပြည်ခီးစင်ဟာနိုင်ငံတော်ဂျာမီခံပုဂ္ဂိုလ်ဒေါက်ဆန်စုကြည်ကိုထိတ်ထင်ထားရနေအိမ်ကနေနေပြည်တော်ချုပ်ထောင်ကိုပြောင်းရွှေ့အကျဉ်းချထားချိန်နဲ့လဲတိုက်ဆိုင်နေပါတယ်။ဒေါက်ဆန်စုကြည်ကိုနေပြည်တော်ထောင်မှာအကျဉ်းချလိုက်တာနဲ့ပတ်သက်လို့ဝန်ကြီးပရက်စာခွန်ကဇွန်လ29ရက်မှာစစ်ကောင်စီထံစာပေးပို့ပြီးဒေါက်ဆန်စုကြည်ကိုအရင်ထိတ်ထင်ထားရနေအိမ်ကိုပြန်လည်ပို့ဆောင်ပေးဖို့ပန်ကြားထားပါတယ်ရှင်။အနာသိစစ်ကောင်စီကဖိတ်ခေါ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုရှမ်းပြည်တွတ်တက်ရေးပါတီ SSPP SSA နဲ့လာဟုဒီမိုကရက်တစ်အစည်းအရုံး ADU တို့ကဆက်လက်ဆွေးနွေးဖို့ဖြစ်နိုင်ခြေနေသွားပြီလို့အဲ့ဒီအဖွဲ့တွေနဲ့နှိဆက်သူတွေစီကနေသိရပါတယ်သတင်းကိုအောက်သူပေးပို့ထားပါတယ်ရှင်တိုင်းသားတော်လည်းလက်နက်ကင်ဆယ်ပွဲနဲ့ငြိမ်းချမ်းဆွေးနွေးမယ်လို့အာဏာသိမ်းစစ်တပ်ကထုတ်ပြန်ခဲ့ပြီးမယ်လက်ရှိမှာတော့ရှစ်ဖွဲ့နဲ့သာဆွေးနွေးနိုင်သေးတယ်လို့ကျန်နှစ်ဖွဲ့နဲ့ဆွေးနွေးဖို့ကဖြစ်နိုင်ခြေနည်းသွားပြီလို့အဲ့ဒီတော်လိုင်းအဖွဲ့တွေနဲ့နှိစက်တဲ့သူတွေကပြောပါတယ်အာဏာသိမ်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမေအောင်လိုက်ဟာရွေးကောက်ပွဲအောင်မြင်အောင်ကျင်းပပြီးသူ့သမ္မတဖြစ်နိုင်ရေးအတွက်ဖော်ဆောင်နေတာကိုတိုင်းသားတော်လည်းအဖွဲ့တချို့နဲ့နိုင်ငံရေးပါတီတွေကဝိုင်းဝန်းပန်ပူးပေးနေတာဖြစ်လို့အခုဆွေးနွေးခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကအကျိုးစီးပွားတက်တက်ဆွေးနွေးတာလို့နိုင်ငံရေးလှလှသုံးသက်သူဦးတန်းစုနိုင်ကဆိုပါတယ်။ရှမ်းပြည်တွတ်တက်ရေးပါတီ SSPP SSA နဲ့လာဟုဒီမိုကရက်တစ်အစည်းအရုံး ADU တို့ဟာစစ်ကောင်စီနဲ့ဆွေးနွေးဖို့မတေချာတော့ဘူးလို့တရင်တွေထွက်လာပြီးပဲသူတို့ဆွေးနွေးသည်ဖြစ်စေမဆွေးနွေးသည်ဖြစ်စေမြန်မာနိုင်ငံငြိမ်းချမ်းရေးအပေါ်ပြောင်းလဲမှုမလုပ်နိုင်ဘူးလို့လည်းဆိုပါတယ်။ဒီကောပွဲနဲ့သမရဖြစ်မြောက်ဤအစီအစဉ်အတွက်တစ်ဖက်တစ်လမ်းကနေဝိုင်းဝန်းပန်ပိုးနေကြတာလို့ပဲပြောချင်ပါတယ်။တကယ်ကတော့ကိုယ့်ရဲ့သက်ဆိုင်ရာအကျိုးစီးပွားအတွက်မြောက်လိုင်းနဲ့အပေးယူလုပ်နေကြတာလို့ဆိုကျွန်တော်တို့ကမြင်ပါတယ်။တွေ့တဲ့အဖွဲ့တွေကစစ်ကောင်စီနဲ့ရှေးပရိပခမရှိတဲ့စစ်ကောင်စီနဲ့တခြားလုံးပူးပေါင်းဆောင်ရွက်လာတဲ့အဖွဲ့အစည်းတွေဖြစ်တဲ့အတွက်ကိုသူတို့ရဲ့တစ်ခွက်ချင်းလိုက်အကျိုးစီးပွားဆိုင်ရာကိစ္စတွေကိုအကျိုးစီးပွားကိုကိုယ့်အချင်းတွေကိုတင်ပြပြီးအကူအညီတောင်းခံတဲ့ဘက်ကပြောရရင်သူတို့အတွက်တော့အကျိုးရှိတယ်လို့ပြောရမှာပေါ့နောက်တစ်ဖက်ကစစ်ကောင်စီအနေနဲ့ကလည်းဒီလိုညဉ့်ညဉ့်ဆွေးနွေးပွဲလုပ်ပြီးတဲ့အခါမှာရွေးကောက်ပွဲကျင်းပမယ်ဆိုလို့ရှိရင်ဒီဘွယ်စီရယ်လည်းရွေးကောက်ပွဲမှာပါဝင်မှလာမှာဖြစ်တဲ့အတွက်သူတို့အတွက်လည်းနိုင်ငံရေးအကျိုးစီးပွားအကျိုးမြတ်ရှိတယ်လို့ပြောနိုင်ပါတယ်အနာဒိစကောင်စီနဲ့ရှမ်းပြည်တွတ်တက်ရေးပါတီ SSPP SSA တို့ငြိမ်းချမ်းရေးဆွေးနွေးမှုမလုပ်ခင်မှာစစ်တပ်ဘက်က SSPP SSA ရဲ့တပ်စခန်းတချို့ကိုစုခွာပြီးမှုပြောဆိုမှုအပေါ်နှစ်ဖက်တင်းမာမှုတွေရှိခဲ့ပြီးစစ်တပ်နဲ့ငြိမ်းချမ်းရေးဆွေးနွေးမှုကမတေချာတော့တဲ့အခြေအနေဖြစ်ပေါ်ခဲ့တာပါ SSPP SSA ကတော့စစ်ကောင်စီကစုခိုင်းတဲ့တပ်စခန်းနေရာတွေကိုစုပေးမှာမဟုတ်ဘူးလို့ပြောဆိုတယ်လို့စစ်တပ်ဘက်ကထိုးစစ်ဆင်လာခဲ့ပေဆိုရင်ပြန်တိုက်ဖို့အတွက်စည်ရေးပြင်ဆင်မှုအတိတ်အနေထားရှိတယ်လို့ထုတ်ပြန်ထားပြီးငြိမ်းချမ်းရေးဆွေးနွေးမှုအခြေအနေကဖြစ်နိုင်ခြေနည်းသွားပြီလို့အမည်မဖော်လိုတဲ့ SSPP SSA အရာရှိကဒီဘူဘီကိုပြောပါတယ်
လာဟုဒီမိုကရက်တစ်အစည်းအရုံး ADU အနေနဲ့လည်းစစ်ကောင်စီကဖိတ်ခေါ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတက်ရောက်မဲ့ကိစ္စနဲ့ပတ်သက်ပြီးအဖွဲ့အစည်းအတွင်းမှာဗောနာကွဲလွမှုတွေဖြစ်ပေါ်ခဲ့ပြီးလက်ရှိအချိန်မှာတော့အဲ့ဒီဆွေးနွေးပွဲကိုတက်မှာမဟုတ်ဘူးလို့သတင်းတွေထွက်ပေါ်လာပါတယ်။ဒါနဲ့ပတ်သက်ပြီးလာဟုဒီမိုကရက်တစ်အစည်းအရုံး ADU အတွင်းရေးမှူးဗိုလ်မှူးကြီးဆော်လမွန်ကိုဒီကူပြီးသတင်းဌာနကဆက်သွယ်မေးမြန်းတဲ့အခါမှာသူ့အနေနဲ့ဘာမှမသိဘူးလို့ဖြေဆိုပါတယ်။စစ်ကောင်စီဖိတ်ခေါ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေဟာပြည်သူတွေရဲ့ဝေဖန်ပြစ်တင်မှုကိုခံနေရပြီးဆွေးနွေးခဲ့တဲ့အဖွဲ့တွေထဲမှာ SSPB SSA တဖွဲ့ပဲစစ်တပ်နဲ့စီးရဲတင်းမာတဲ့အဖွဲ့ဖြစ်ပြီးကြံအဖွဲ့တွေကစစ်တပ်နဲ့ဆင်မဖြစ်ခဲ့တာနှစ်ပေါင်း30ကျော်နေပြီလို့ဦးတက်စုနိုင်ကပြောပါတယ်။လာဟုပါတီဆိုလဲနာမည်ကပါတီပါဘာလို့ရှာမှုမှမရှိသေးတဲ့ပြည်သူစစ်တပ်သားအဖွဲ့စည်းပါ။ဒီနှစ်ဖွဲ့ပါလာလဲဗမာပြည်ငြိမ်းချမ်းပြည်ထောင်စုအတွက်ကတော့ဘာမှထူးခြားတိုးတက်မှုရလာမှာမဟုတ်ဘူး။နေဦးဒေါ်လာရေးဆက်ဖြစ်နေလိမ့်မယ်။စစ်ကောင်စီနဲ့ PDF တွေရဲ့တိုက်ပွဲတွေဟာပုံမပြင်းထန်လာစရာပဲရှိတယ်။ငြင်းငြမ်းလာစရာအကြောင်းတော့မရှိဘူးလို့မြင်ပါတယ်ခင်။နော်တကယ်တမ်းတကယ်စစ်မှန်တဲ့ငြင်းငြမ်းထူထောင်မယ်ဆိုတဲ့ဒီစစ်ကောင်စီရဲ့သဘောထားကတော့လက်တွေ့သွားပြီးပြည်ရဲ့အစီအစဉ်နေနဲ့အစီဖြစ်နေတဲ့ပြည်ပခါတွေကိုချုပ်ငိမ့်အောင်လုပ်မပေးနိုင်တဲ့ပြည်ပုံမဆိုးွားတဲ့ကျွန်တော်တို့ဒီလိုစစ်တဲကိုကျွန်တော်ကြောက်တော့မယ်အနေထားကိုရောက်ရှိနေပြီလို့ပြောချင်ပါတယ်အနာသိစစ်ကောင်စီကတော့ငြိမ်းချမ်းရေးဆွေးနွေးပွဲကိုမတက်ရောက်သေးတဲ့သူတွေတက်ရောက်ဖို့အတွက်ထပ်မံကြံလန်းထားပြီးဂျွန်လ30ရက်နေ့နောက်ဆုံးထားအကြောင်းပြန်ပေးဖို့ထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုဝါပြည်သွေးစင်းညီညီရေးတပ်မတော် UWSA အမျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် NDAA မိုင်းလာအဖွဲ့မုံမြင့်တက်ပါတီရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA TGVA ရခိုင်ပြည်လူမျိုးရေးပါတီ AAP KMU KNLPC ပုံမျိုးသားလူမျိုးရေးအဖွဲ့ချုပ် BNL တို့ဆွေးနွေးခဲ့ပြီးဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာကျော်ဆန်းစုကြည်15နှစ်နေတာနေအခြေချုပ်နဲ့နေခဲ့ရတဲ့ဗဟန်းမျိုးနဲ့တက္ကသိုလ်ရိတ်တာလန်ကချက်မှတ်54နှစ်အိမ်ကိုအမွေရလို့မှုနဲ့အကိုဖြစ်သူဦးအောင်ဆန်းဦးကဆက်ဆိုထားတဲ့အမှုအတွက်နောက်ဆုံးအယူခံကိုပြည်တော်စုတရားရုံးကဇွန်လ29ရက်နေ့ကကြားနာခဲ့ပါတယ်နှစ်ဖက်စလုံးကရှေ့နေတွေလျှောက်လဲချက်ပေးခဲ့ကြပြီးတရားရုံးရဲ့အထူးခွန်ရုံးကနေ3လအတွင်းအမိန့်ချမှတ်မှာဖြစ်တယ်လို့ဒါဟာနောက်ဆုံးအမိန့်ဖြစ်တယ်လို့ဦးအောင်ဆန်းဦးရဲ့ရှေ့နေဦးအေးလွင်ကပြောကြောင်း AP သတင်းမှာဖော်ပြထားပါတယ်ဦးအောင်ဆန်းဦးရဲ့ရှေ့နေကနှစ်ဖက်လျှောက်လဲချက်တွေနဲ့ပတ်သက်လို့အသေးစိတ်မပြောဆိုဘဲအထူးယူခံဝင်တဲ့အကြောင်းကအမွေကိုဘယ်လိုခွဲကြမလဲဆိုတာဖြစ်တယ်လို့ပြောကြောင်းသတင်းမှာရေးသားထားပါတယ်ဒီခရက်နှစ်အောက်တိုဘာမှာအောင်ဆန်းဦးကအထူးအယူခံကိုတင်သွင်းခဲ့တာဖြစ်ပါတယ်။အီးယားကန်ဆက်ကကိုလိုနီခေတ်ပုံစံနှစ်ထပ်အဆောင်ပိုင်ဝင်တဲ့ညီနှစ်ဧကအကျယ်ရှိမိသားစုပိုင်ခြံကိုအမွေရလိုမှုနဲ့2000ခုနှစ်မှာဦးအောင်ဆန်းဦးကပထမအကြိမ်တရားစွဲဆိုခဲ့ပါတယ်။အဲ့ဒီအိမ်ဟာ1948ခုနှစ်ဇူလိုင်လမှာဗိုလ်ချုပ်အောင်ဆန်းလုံခြံခံရပြီးနောက်စာရည်သူဒေါခင်ကြည်ကိုအစိုးရကပေးအပ်ခဲ့တာဖြစ်ပါတယ်။2016ခုနှစ်မှာရန်ကုန်နောက်ပိုင်းခရိုင်တရားရုံးကနေအိမ်နဲ့ခြံကိုမန္တမနှစ်ယောက်ခွဲဝေပိုက်ဆိုင်ဖို့ဆုံးဖြတ်ခဲ့ပေမဲ့ဦးအောင်ဆန်းကတော့အိမ်နဲ့ခြံကိုရောက်ပြီးခွဲဝေယူဖို့ဆက်လက်ပြီးအယူခံတက်နေတာဖြစ်ပါတယ်။အဲ့ဒီအိမ်ဟာဒေါ်လာ390ခန့်တန်ကြီးရှိတယ်လို့ရှင့်နေဦးအေးလွင်ကပြောပေမဲ့အိမ်ရဲ့တန်ဖိုးကိုတည်ပြုလို့မရသေးကြောင်းနဲ့ဒေါ်ဆန်းစုကြည်ရဲ့ရှင့်နေတွေကိုဆက်သွယ်လို့မရကြောင်း AP သတင်းမှာဆိုထားပါတယ်ရှင်။GPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်